အခုကတော့ဒါကတော့ယထာစောင့်နေတဲ့ဒီအမတ်တရဓာတ်ပုံဗီဒီယိုလေးတွေရိုက်နေတာပါခင်ဗျာဒီမှာကလေး9ယောက်ဒီဘက်အစွန်းဆုံးကတော့ဒါကတော့ရှင်းလင်းမြဖြစ်ပါတယ်ဟိုကတော့ချင်းမင်းကိုဖြစ်ပါတယ်ချင်းမင်းကိုရဲ့ဘေးမှာသူ့ရဲ့အကိုကြီးပိုင်ဆိုးတက်ဖြစ်ပါတယ်ပိုင်ဆိုးတက်ရဲ့ဘေးမှာကဟိုမှာပိုင်ဆိုးတက်ရဲ့ညီလေးဟိုမှာရဲရီဖြိုးဖြစ်ပါတယ်ရဲရီဖြိုးရဲရီဖြိုးလက်ညှိုးထောင်ဟဲ့လေဟုတ်ပြီကွာရဲရီဖြိုးရဲ့ဘေးမှာကတော့ဟိုမှာဇွဲဖြစ်ပါတယ်ကွာကဲအားလုံးကပြောတယ်ဆိုလို့ရှိရင်လက်ထောင်ဟုတ်ပြီကဲလက်ကိုအောက်ချအကုန်လုံးအောက်ချဒါကတော့ဒီမှာဒါတမန်လမ်းဆုံးနားနတ်စင်နားမှာဒီမှာယထာကိုထိုင်ဆောင်နေနေခလေးတွေယထာလာတော့မှာဗျာအခုညနေ9နာရီဒါကတော့ညနေ9နာရီအချိန်ဖြစ်ပါတယ်ဒါကတော့ညနေ9နာရီအချိန်ဖြစ်ပါတယ်ဟုတ်တယ်yo chain abaya I kita keti urlai ya lera ro ya rail na rail air na lai ya lera ko ya rail no dekh ri ma action beso video kijera gore ko la kita keti urlai so ya I amro Burma ko rail na this is while waiting train coming now the train is coming the kids are waiting for the train and this is I just memories taking video for memorize this is the now this train coming Yangon to Naypyidaw going this train today is July 12 and then now around 5 p.m. evening 5 p.m. now yes there. Oh, this is the Myanmar Railway. This is the showing green flag to coming for rail.